da du so ya me baya bada za ne baya odo da bebi bani no ရှိဟော 32 ပါးတော့ပါတယ်က
န်ချက်ပါလို့ဒီလိုဆိုထားတယ်။ပါဠိဘုတ်ကကမ္မကရဏဒီလိုရေးရေးဘယ်လိုရေးကမ္မကရဏကိုဘာသာပြန်ကကံကြမ္မာလို့ဘာသာပြန်ထားတယ်။ဩကံရောင်းရဖြစ်လျော့သလားလို့စဉ်းစားရတယ်။ဘယ်ဟုတ်မလဲလူရောဖြစ်တာပြည်တယ်။ဟမ်လူတွေကဒေါသစိတ်နဲ့နှိမ့်ဆက်တာနိဗ္ဗာန်အဲ့ဒီမှာဘလောက်32ပါးပြမာတုရဲ့ခန္ဓာတော့ဘုန်းကြီးတို့အဲ့ဒါဒီကနေ့မနေ့ပဲပို့ချအဲ့ဒါလောကကြီးမှာအောစင်ကဘလောက်ကောင်းတယ်နီးစနစ်အဲ့ဒါတွေကဘယ်မှာသင်္ဍန်းကြီးဖွင့်ပြီးတော့ဘယ်လိုကျမ်းစာဥတည်ရေးထားပြီးဘယ်လို training တွေပေးနေတယ်ဆိုတာတော့ဘုန်းကြီးတို့ပြေးတယ်အဲ့ဘယ်မှာမှာလဲအဲ့ချားတော့မကြရဘူးဒီ technique ဒီနီးဒီထောကန်းနေတာကအမှန်ပဲကိုယ်ဒီမှာသာဝတိသောတာမှာကလေးတယောက်ရင်းစေထားတာတွေ့ပြီဘယ်လိုလဲလူတွေအလောင်းရေခြင်းအကျိုးနဲ့တိကျအောင်ခြေသောတာနဲ့ပြစ်ထားအဲ့တော့ဘောကတိကျစွာယွမ်းတောဝိပြေခွေးတွေကဒစီစီနဲ့ဆူတော့ဒီကလေးရဲ့ဒုက္ခနှိစ္စခံရလို့အာဟုရမဲ့ဘုဘပရိသတ်ကြီးခမ်းမဝင်စားချိလိုက်ကလေးရဲ့ဒုက္ခအဲ့ဒီလိုကလေးရဲ့လူတယောက်ကိုအဲ့လောက်ရေးဆက်ဆက်နှိစ္စသားတဲ့လူတယောက်ရဲ့နှလုံးသားတို့ပြည်ရဲ့နှလုံးသားကဒေါသခိတံတည်းကြောက်တန်ကြောက်ခဲလို့မကြောမဲ့လက္ခဏာရှိတယ်ဒီအာဟုရမဲ့နေတဲ့ကလေးရဲ့ရင်ထဲမှာခံစားရတဲ့ဒုက္ခကလည်းရေးရှိတဲ့လူသားကလည်းပုံနေလေးပဲပြေးတယ်အဲ့ဒါတွေကိုမြင်ရကြားရတဲ့ပြေးတယ်ကြီးစိတ်ထဲမှာဘယ်လိုလဲတုံ့လှုပ်စွာခံစားကြရတာဘုရားကောင်းလက္ခဏာပဲဟုတ်လားအဲ့ဒါမြင်ရတဲ့တင်းတင်းကြီးတွေအဲ့ဒါမျိုးကြီးနေရင်တော့ဘုရားကောင်းလက္ခဏာမရှိဘူးနော်အဲ့တော့ဒီကလေးရဲ့နောက်ကြောင်းပုံပြင်စတိုရီဘော့အထုပတိဘော့ညာစဉ်းစားတော့ဗာလဲလို့ဆိုတော့အဖေကခါစောစောတည်အမေကကိုဝန်အရှင်းအမှားနဲ့တည်အဲ့ဒါကိုဆင်းရဲနောပါလို့တော့ဒီကလေးကိုခွဲထုတ်မယူဘဲနဲ့ဝန်းထဲမှာကလေးရှိလျက်နဲ့ဒီမိခင်သေးတာကိုသုံးသံပို့ဖို့ပြီးဆိုကြဆရာသူရဲ့ပန်ဝန်းကျင်ကလူတွေရဲ့နှလုံးသားကလည်းဘယ်လိုဖြစ်ကရုဏာရှိမှမတူဒါပေမဲ့ပြောရင်သိပညာလဲခေါင်းပါတဲ့လက္ခဏာရှိလောကမှာဒီတစ်ခုခေါင်းပါရင်ပြိတ္တကြီးနေခြင်းစရာမဟုတ်ကရုဏာနဲ့ပညာပါနဲ့ပါကရုဏာနဲ့ပညာပါဗျာကရုဏာကြီးတစ်ခုတည်းရှိနေလို့လဲပညာလုံးဝမတတ်ဘူးဆိုလို့လဲမကောင်းသေးဘူးပညာကြီးတတ်ပြီးတဲ့ကရုဏာကျင့်မဲ့ရင်လည်းပညာကလူမိုက်ကြီးဖြစ်လေနော်အဲ့ဒီနှစ်ခုပါဗျာခံခြင်းဒီရအဲ့ကဘာကြီးရဲ့လိုအပ်ချက်ကအဲ့ဒါပါတရားတော်ကလိုနေတယ်ဆိုတာအဲ့ဒါလေးလိုတာဉာဏ်လည်းလိုတယ်ကရုဏာလည်းပဲလိုတယ်ဒုက္ခရောက်သူတို့တဲ့ကရုဏာလိုတာကိုခုခေါ်ရတော့ဟုတ်လားဘောဓုတခုပြောအဲ့ဒါဒီကလေးပြီးဆိုတော့ခြေတော်ကရှိတယ်ပေါ့ဗျာသုံးသံမှာလူတွေကိုပြီးဖို့တယ်ပြီးမြုပ်ပြီးတော့အလုတ်လုတ်ပြီးအဲ့ဒါနဲ့အသက်မွေးတဲ့လူတွေကိုရှိကခေါ်တာစန္ဒလာဘယ်နဲ့စန္ဒလာဒီနေ့ကဘယ်နဲ့ခေါ်သုဘသုဘတော့မဖြစ်နိုင်ဘူးအသုဘပဲဖြစ်ကဲတော့ခေါ်တာကသုဘသုဘဆိုရင်တည့်တည့်တာမလားဒီလောင်းကြီးကတည့်တည့်လားလို့နော်ဒါဆိုအသုဘပဲဖြစ်ပါနောက်ကစလုံးကြီးကတော့တမျိုးကြီးပဲပါတယ်ဘရာဇာဆိုတာမင်းပါဘာမင်းအတုပမင်းတဲ့ဖြစ်ပေါ်ပါဘလို့ထွင်တမ်းမသိဘူးတော်တော်တွင်ချဲနေတယ်ဒီစလုံးအတုပရာဇာအတုပမင်းအဲ့ဒါရှိကခေါ်တာပါလေစန္ဒလာနော်စန္ဒလာဆိုတဲ့ပုဂ္ဂိုလ် commentary ပေါ်လေဇဂရာကဖွင့်တယ်စန္ဒကမ္မံကာတောအလောစန္ဒကမ္မံကျန်တံရစ်တဲ့အလောကောကာတောလူရင်းကအလံစွန့်နိုင်ရဲ့အဲ့ဒီလူတွေပါစွန့်ကျန်တံ
come. Karuna shini, no nilu shini, never breathe.
no le rompo. Ahora vos querida y yo na, vaya le quiero na, pone, doy a la de vos music a la de, protecte para vos, cuga a cama, gare juri te pido, no te hable. Lord of the Lord, Mamma, the Gong, John Bodega, and your critic at his easy off. That's why I don't need a little like that. Ah, shall I be told them? And you need a damn thing now, the Jama, Piana, and not Twitter. Very bad. And I may have a little Jama as I not did, but who not got getting that. Nick, do you? Oh, what? Pardon me, music, do you care? အကယ်တည်းဆုံးတတ်သည့်အထူးကားသူရဲ့အထုပ်ယုံကန်တဲ့ဘာလဲစထရဂယ်ပါပါပေါ့ယုံကန်တဲ့ဆွမ်းအားအရတိတ်တိုင်းအဲ့တော့ဘုရားရှိတော်မောင်ရောဘုရားကဆောင်းချောက်ပြီးတော့အဲကောင်းမလေးမျိုးတွေတွေ့တွေ့တိတ်တာမနဲ့မောင်းနေတော့ရှင်သာရိပုတ္တရာကိုအဲဒါရိပုတ္တရာရေမိုးချိုးကောင်းလေးရေးပြီးတော့ကိုယ်ရင်းလေးဝတ်ပေးတယ်တရားနှလုံးကျင်းသုံးခိုင်မချဘူးကိုယ်ရင်းလေးပြေးတယ် ရန်အပြည့်ပြီးတော့ရဲဆရာကိုယ်တော်မြတ်ကမေဘုံဆယ်ခုမေတိဆိုတာဘာလဲသတ္တဝါတွေဒီအာဟာရဗျာနှစ်ဆိုတာဘာလဲယုံနာနှစ်ပါးစသည်ဗျာမြင့်တဲ့ဆယ်ချက်အကုန်ပြည့်တယ်နဲ့ဗျာကခန္ဓာနဲ့သားပြည့်မြင့်ယဟန်ဖြစ်စေသည်ဆိုတော့သုဒ္ဓနဲ့ကကလေးကယဟန်လည်းဖြစ်တယ်ယဟန်တာလည်းဖြစ်တယ်ဘယ်လိုမလားအဲ့လိုပြောမယ့်အစ သောတိတသံသရာဥက္ကရာဘူမိဘဝသံသရာခယိမိခေခေလလဟာအသုံးသတ်ပြီဒီလိုဆိုတော့အရတာပေါ်တော့ဘဝသံသရာခယိမိခေခေလလဟာဘာဖြစ်ပြီလဲအသုံးသတ်သွားပြီယန္တာဖြစ်တယ်ဆိုရင်ရတာဒီလောက်မထွက်သောတိတအတုသမုဒ္ဒမြေရေသမုဒ္ဒရာခံခဲ့လေပြီ ဘာဖြစ်သွားပြီ။ယေဟောဝါ။ဟောဆိုရင်ဘုရားကိုယ်လေးရဲ့မြေကြီးရတ်ဘုပေါ့လို့ပြိတ္တာကြီးချအောင်ပါ။ချအောင်ပါ။မြေလုံးကကြားတဲ့မြေကြီးကသံသရာတွေလျှောက်လို့ပင်လေကြီးရဲ့မြန်းနိုင်တယ်။ကိုတော့မြေကြီးသမုဒ္ဒရာကြီးခံသွားပြီ။ဘဝခကြီးမိကြီးခဲ့တဲ့လမ်းကြီးလည်းဘာဖြစ်သွားပြီလဲ။ဆုံးသွားပြီ။ဟုတ်လား။အဲ့ဒါကဝါကြီးရဲ့လူအချက်တမျိုးပြောမယ်။ လူသားတွေရဲ့လူအချက်နောက်တစ်မျိုးပြောမယ်ဒုက္ခရောက်သမင်အာဟုရမဲ့တဲ့ပုဂ္ဂိုလ်ရဲ့လူအချက်ပါကရုဏာပါပါလေကရုဏာအဲဒီလိုဒုက္ခရောက်ကြတဲ့အာဟုရမဲ့တဲ့နှိစ္စခံရတဲ့တတ္တဝါတွေအတွက်ပရိသတ်ကြီးတွေလူအချက်ကိုပြည့်စုံဖို့ရပါဘာဝနာနဲ့ကရုဏာဘာဝနာဟုတ်လားအဲဒါကအာဝိဟေသပိစုပဋ္ဌာနာယ အဝိဟိတတရားတွေဒုက္ခလာဖို့ရန်အတွက်ကရုဏာဘာဝနာကရုဏာဆိုတဲ့ဘာဝနာတရားကိုဘာဝေတ္တပါဝါမျာဒိဗ္ဗေကုံတော့တတိဝိဟိတုပတ္တမယဝိဟိတတရားဘာတရားဝိဟိတတရားဝိဟိတဆိုတာဉာဏ်စဉ်နှိစ္စက ဝိဟိတတရားချုပ်ကြီးအတွက်ဆိုရင်လည်းပဲကရုဏာကရုဏာတရားကိုဘာဝေတ္တပါဝါမျာဒိဗ္ဗေကုံတော့တတိသာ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 သ
Yeah, but that's a Libya. Yeah, but that's a Libya.
ဆက်စွAh!
ရှင်တော်ပြီးမှာပရိသတ်အထေရဟောတယ်